ယူပါယုံရဲ့မပြည့်စည်ပဲအကျေအခိုင်အမာအနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့သိနေတဲ့စိတ်စိတ္တိတွေလည်းဖြစ်နေနော်ဒီတော့ဒီယူပါယုံကိုယူပါယုံအယောင်လို့နှလုံးသွင်းမယ်တစ်နော်နှစ်ယုတ်တရားလို့နှလုံးသွင်းမယ်သုံးအနိစ္စလို့နှလုံးသွင်းမယ်လေးဒုက္ခလို့နှလုံးသွင်းမယ်ငါအနတ္တလို့နှလုံးသွင်းမယ်6အတုပနော်ယူပါယုံရဲ့ရွှင်ရှားဆက်စုပ်ဖွယ်သဘောရွှင်ရှားဆက်စုပ်ဖွယ်အနတ္တစသည်တို့နဲ့ရောနှောပြီးဖြစ်နေတဲ့အတွက်နော်ရွှင်ရှားဆက်စုပ်ဖွယ်သဘောကိုအာယုံယူပြီးအတုပလို့နှလုံးသွင်းမယ်ဆိုရင်တော့ဒါကိုယောနိသောမနတိကာရလို့ခေါ်ပါတယ်ထိုယောနိသောမနတိကာရဖြစ်ခဲ့ရင်နောက်ကဇောတိဒီမဟာကုသိုလ်ဇောတိဖြစ်တယ်နော်အဲဒီတော့ဒီမဟာကုသိုလ်ဇောတိမှာတခါတည်းဉာဏ်ပါတာလည်းရှိတယ်ဉာဏ်မပါတာလည်းရှိတယ်ပီတိပါတာလည်းရှိတယ်မပါတာလည်းရှိဉာဏ်ပါခဲ့ရင်ပီတိပါခဲ့ရင်သောမနတဝေဒနာစိတ်စရတိ34လုံးရှိတတ်တယ်ဇောမှာနော်ဉာဏ်တော့မပါဘူးတခါတည်းရှုွက်တွေကလေ့ကျက်မှုအရှင်အဝါတွေကသိအားကောင်းလာရင်ဉာဏဝိပ္ပယဇောတွေနဲ့လဲဝိပဿနာရှုလို့ရတဲ့အကြောင်းအထက်ကရာများမှာဖွင့်ထားပါတယ်နော်ဒါကြောင့်တခါတည်းဉာဏဝိပ္ပယမဟာကုသိုလ်ဇောတွေဖြစ်ဝိပဿနာဇောတွေလည်းစွန့်နိုင်တယ်ဒါကြောင့်ဉာဏ်မပါတဲ့အပိုင်းလည်းရှိတတ်တယ်တခါတလေရှုပါများလာတော့ပီတိမဖြစ်တာလည်းရှိတယ်ဒါကြောင့်ဉာဏ်ပါရာမပါရာပီတိမပါရာမပါရာကိုအကြောင်းပြုပြီးတော့လေးချက်ရှုလို့ရတယ်သို့တော့တသင်္ခါရိကအသင်္ခါရိကခွဲလိုက်ရင်တော့၈ချက်ဖြစ်သွားတယ်သသင်္ခါရိကအသင်္ခါရိကအကြောင်းစိတ်စရိတ်အရေးအတွက်ကတော့ကွဲပြားမှုမရှိဘူးမရှိတဲ့အတွက်ဒီဌာနမှာတော့များသောအားဖြင့်၄ချက်ပဲသင်ပေးလိုက်ပါတယ်၄ချက်သင်ပေးလိုက်ရင်သသင်္ခါရိကသဘောအသင်္ခါရိကသဘောကတော့ယောဂီပုဂ္ဂိုလ်ကရှုနေရင်းနဲ့သဘောပေါက်လာတတ်ပါတယ်နော်သဘောပေါက်အောင်လည်းရှုပါဆိုပြီးသူတော့တိုက်တွန်းပါတယ်နော်ဒီတော့ဒါအမျိုးအစားက၄မျိုးပဲယူပါယုံကိုအာယုံယူပြီးဖြစ်ပေါ်တဲ့နန္တရားတွေကိုသိသိတဲ့အပိုင်းပဲအဲ့ဒီလိုသိသိတဲ့အပိုင်းမှာခုနကသက္ကုဒ္ဒရဝိသီနဲ့ယူပါယုံကိုဆက်လက်အာယုံယူနေတဲ့မနောဒ္ဒရဝိသီတွေအကြောင်းတော့ပြောပြီးပြီနော်အယောင်သက္ကုဒ္ဒရဝိသီကလည်းအယောင်လို့သိတယ်တကယ်ဒီမနောဒ္ဒရဝိသီကလည်းအယောင်လို့ပဲသိမယ်ဆိုရင်အဲ့ဒါကတစ်မျိုးပေါ့နော်နောက်တစ်ခုဒီယူပါယုံအယောင်ကိုယုတ်တရားလို့သိတယ်အဲ့ဒီယုတ်တရားလို့သိတဲ့စိတ်စေတသိက်တွေကြတော့သက္ကုဒ္ဒရဝိသီစိတ်စေတသိက်တွေကမသိနိုင်ဘူးယူပါယုံကိုအယောင်အနေနဲ့မျှလောက်သားလျင်သက္ကုဒ္ဒရဝိသီစိတ်စေတသိက်တွေကသိနိုင်တဲ့စွမ်းအားရှိတယ်။ဒါကြောင့်ယူပါယုံကိုယုတ်တရားလို့သိနေတဲ့စိတ်စေတသိက်တွေကမနောဒ္ဒရဝိသီစိတ်စေတသိက်တွေဆိုင်နေ။ဆိုင်တဲ့အချိန်ကကြတော့ဒီယူပါယုံကိုပဲအာယုံယူပြီးယုတ်တရားလို့ရှုကြည့်။ယုတ်တရားလို့သိနေတဲ့စိတ်စေတသိက်ကိုတစ်ဖန်ပြန်ရှုရတယ်။အဲဒီစိတ်စေတသိက်တွေမှာလည်းမနောဒ္ဒရအပြည့်ဖြစ်မယ်ဆိုရင်တော့မနောဒ္ဒရဝဇ္ဇမှာစိတ်စေတသိက်12လုံးဇောမှာ34ပေါ့။ဉာဏ်လည်းပါမယ်ပီတိလည်းပါမယ်ဆိုရင်နော်။အကယ်၍ဉာဏ်မပါပီတိပါမယ်ဆို33ပီတိပါတဲ့ဉာဏ်မပါဆို33ဉာဏ်ရောပီတိရောမပါရင်32ပေါ့ဒါအတိအကျဖြစ်သွားလိမ့်မယ်နော်တရားယုံမှာလည်းထိုနည်း၎င်းပဲပြီးတော့ဇောက9ကြိမ်ရေပုံရပေါ့တရားယုံက2ကြိမ်ကြတယ်တရားယုံ2ကြိမ်ကြတယ်ဆိုတာအာယုံကသိထင်ရှားနေတဲ့အခါကျတော့ပြုံးနေတဲ့ဇောတွေက9ကြိမ်မှာရပ်တန့်သွားပြီမဲ့လို့ဒီဇောယူတဲ့အာယုံကိုဆက်လက်ယူနေတဲ့စိတ်တွေကဘုံဝင်မကြဘဲနဲ့ဆက်ပြီးဖြစ်တတ်တယ်အဲ့ဒီဖြစ်နေတဲ့ဝိပဿနာစိတ်တွေကိုတော့တရားယုံဆိုပြီးတော့ဒီလိုသတ်မှတ်ချက်ပေးထားတယ်နော်အဲ့တော့မနောဒရဝဇ္ဇံဇော9ကြိမ်တရားယုံ2ကြိမ်အနေနဲ့ဖြစ်နေတဲ့ဒီနံတရားတွေကိုလည်းအကုန်လုံးစိတ်တဲ့ခဏအတိုင်းမှာဗျိုင်းတူဖြစ်နေတာကိုမြင်အောင်ကြည့်ရပါတယ်အဲ့တော့မနောဒရဝဇ္ဇံမှာစိတ်စိတ်12လုံးပထမဇောမှာ34ဒုတိယဇောမှာ34တတိယဇောမှာ34စသည်ဖြင့်ထိုနံတရားလေးတွေကိုမြင်အောင်နှမ်းပြီးသိသိရတယ်အဲ့ဒီလိုသိသိနိုင်တဲ့စွမ်းအားသက္ကုဒ္ဒရဝိသီမှာလည်းရှိပြီနော်နောက်ကမနောဒ္ဒရဝိသီမှာလည်းရှိပြီအခုယုတ်တရားလို့ရှုတဲ့အပိုင်းမှာလည်းသိသိတတ်ပြီတခါနောက်တစ်ချက်ဒီယူပါယုံအယောင်လေးရဲ့ဘဝင်မနောကြီးကိုသိသိပြီးတော့ပေါ့နော်ယူပါယုံအယောင်ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုညာနဲ့မြောင်ကြည့်ပြီးအနိစ္စလို့ရှုတယ်အနိစ္စလို့နှလုံးသွင်းလိုက်တဲ့ဆုံးဖြတ်ချက်ချလိုက်ဘုထောကအနိစ္စလို့သိနေတဲ့ဇောစိတ်စေတသိက်တွေကိုတစ်ဖန်ပြန်ပြီးတော့ရှုရတယ်နော်
Dokalo di Yubayo Young Pitching Pitching Danjafi, Member Nimba Nisa Kanya de Bogo, Yana Miangi, Dokalo should. Dokalo di needed 6 days ago to Pampiamiro, sure. The Kandi Yubayo Young Mabiaziba Ajaka Akaima Nidara, Afi, Dinire Adam Hoda, the Bogo, Yana Miangi, another should. Another di needed, shoe needed 6 days ago to Pam, sure. The Kadi Yubayo Young just as over the Bogo, Yana Miangi, Adubalo should. Adubalo, di needed 6 days ago to Pampiamiro, sure. Eddie Nandiadi must say that Kana Dama, those are leasing, those are late, those are don't see less, those are don't book, no? Monoda Zanja, Sanalon Silas, and Alombo. Eddie Sanitaja, Alon Daisy, Nami solution, Toyogi Bogoga, Palual. Thought that baby de Aruba Dame, Namana, Lacanina, Igadoga Dawa, Edanaman di Badadi, Bodo Yoga was Zara, Bogodi. Baby de Aruba Dame to Alonso Nande Yadogo. Say that Canada, my Shimbi Pinny and Nandiari, no? The baby de Aruba Dameto Alonso Nandia Dogo. Namana Lacanena. I own the new dad, Namana Lacana the bo up here. He says, you buy a young shooter, you buy a young bago, alone your gun shame. Oh, the log at Zambanjaro. Anabana Brivaga Namego, I you be shooter. This is Anabana Brivaga Namego, you gain. Again, a dango shoe, a dambe droga in your dwelling. A nango shooter, a number in your dome, a yada go shooter, a yada in your dodger. Toto shoe boya, I own better, you can shame needed the vogo. I own you beat on Paluamle. Not to yoga was that I hand on the baby, the Aruba Dameto, Alonso Nandia Dogo. Namana Lacanena, I own the new gun shame that Namana Lacana the bo up here. Igado Gadawa Devon, the Zudi Bue. Idana Mandi Igai Nandia Hue Badadi Shui Iga Nandia Lushua. Eri Abaima, Uzeno, Ho Yobainungaro. Yogana a young lady, Yoga Bade, no? Namai Male Nangana a young type Yogu, Luda Dilo Bajo, Shunia, the less with a bind of Bobo, no? Lagana yet donda, so on Shuma. Menya Ponya sign a jungle, we don't even a Tagrasamena. Though ya Dipma a Dija, Nyojata, no? Nyojata, Eddie Lacana, Londa and Dema, another Lacana the cook, Power needed. And these are Lacana Demi Leshua, Meditan Kara Diari. Took at this other Muria, this Amiade. Then Kara Diari got Nisa Lola Demi Lacana Demi Shuam. Toka Lola Demi Shuam, another Lola Demi Shuam. Lacana yet Londa Lo Demi Shunham at Menya Ponya site. Lagana Dakuda Shuni on the Menya Punya, Masai Putaga, Jim Pamaza, Didoda Makanakana, Johnny Bar, no? Ada Lagana Lona Nema, another Lacana Lebaradi, another Nyamini Beckhamas, Ola Nandale, Dilumizia, no? Nana Daduya Winnie Boze de Wakana, Winnie Bogi, Gade, another Lacana, Yata, Dada, Ubatadi, the Moha, we know in the Integrasamina Liza Coma Point Havar, no? Nana Daduya Adidi Yoda Nanda Dogo. Winnie Boze, Dawa, Delozi, Yampian, Quaja, Sepia, Gana, Winnie Bogi, Yodon, Yoke, Nando, Nangago, Choquet, Jango, Gadebulo, Nangadi, Sido. Another Lacanadi, Yatawa, Dada, Homan, Dando, Mimi, at the Volacana up here. Uba Tadi Yoga was Rabogoya, the Yan and Tinjaza, Dilavi. Another Nyami Beckama Bomlelo Miro, Yodon, Yoke, Nando, Nangadigo, Nyana, Delozi, Quaja, Sepia, Bido. Yodon, Yoke, Nando, Nangadigo, Choque, Chesibi, Shuba, Donda, Nangayin. Another Nyami Hodan Mazwa Pome. Dilo Punso, no? Dido. Yobaima Adon Kega, Vandadi Gana, Asen Adon Kega, Daku, Bamuha Gana, Abon Asu Adon Kega, Daku, Geza Gana, Geza Longa Adon Akega, Daku, so be Yobaima Gana, Vanamushile, Bomio Yobaima Aramana Ganaro, Majibuno, Kanakanaro, Bioni Mandadi Gana Zuragaro, Gonaga,
Saku Dadaka Gala Besoja Bazo Messi Mabidela, the Galamachini, the desert, the Nota Yogala the Kuku, a day the Fissy Nine Swan are she. Linga Zilla at Yogala among Lidigo Fissy Nine. Eddie Linga Zilla Pidwa, the Yogala among Lidigo. As and then the cook opinion, meaning the Mosi, Quaja Sapiabi, Galadakuzi, the Kuzi, Quaja Sapiabi, Mammy Muso in that Landadi pony. Landadi, I don't care. Pony, Landadi can pony look quiet. Aladu, the Saku Dada Galamachini, the Ozaga. Aharaza Oza e Abi Tobamu, Agonigo Yashika in. No? Haraza Oza e Abi Tobamu, Agonigo Yashika Mesuin. Now that Yogala Adego Tabi Linga Zen of Pissy 9 days swan are she, that the Oza John Pidware. Yogasin and Dan the Kuba. Eddie Linga Zen of Pidware, Yogala Asin and Dan the Kugo. The certain minimum swing the heart, Landicana opponent, Landity don't care, pony there. Galadakuzi, the Kuzi, Quaja Sapia be Milima. Legend Sole, Gala Lemio, Mazin Sole, Gala Namio, Quaja Sapia be the Kuzi, me and Tanicana Pure. Any load Danicana, the Kula, Bioyone, Brahma Saiblas, Masai Debu, Samuhakana, Pure Lord. Galadaku, Daku, Adrema, and Ezo, Batawi, Abo, Dezo, Wayo. Wana Asen Ganda Anna Rada Ayada Oza Asi Sovido Yodovodia Anezo Shiku Bonsuma Pinhane Swan A Shi Yodo Midi Delonian Pinhane Swan A Mashibu Nando Midi Delonian Pinhane Swan A Mashija Yo Galagale de Kusraga alone thing and need amongly people Paramanum cannot bring any amongly the amongly Adwema the Moma, the body Shiku, Shiku, the Joe Zivida by Gogo, the Joe Ajida, the Boyo by Saguti Shija. The Joe Yodu the Yoni in a Sadongo, Santaku, Sanaku, Sadongo ati Shija. Eddie the body Shimio Gomio Samuel said, the Yodigo. The Lozi, Yana, Quaja, Sapia, be Shuba, Donda, Nay. The Mahua cannot beauty, the Mahua don't get beauty. Mashu Naibu Galadaku and never mean a Digalagli Bora, Piauta Goveji, Pipia, Shunimes and Tobago, the Brahmanego, Masai Debu Pina Nemave, Sini did. Brahman and Yan Amin Sayo. Eddie the Moha, I don't Akadigo, Yan, the Lozi, Quaja Sapia, Bishugo, Lure. No? Eddie Kajama, Brahman, Namigo Sai, Todo, the Lona Bibla, Mabidebu. Eddie Mabatawidaga, Balunga Giza, Lode. Galadaku Dumashida, Yodiari, no? Abodaga, Balunga Gisa, Lode, Dezodaga, Balunga Gisa, Lode, Wayodaga, Balunga Gisa, Loni, Sovida, Lungan Gisa, Lidigo, a big Quaja Sapia, Shuba, don't that double, Lure. Ubama, Batawi Daga, Padetana, rather, Galadu, Yodiadi, Dia, Pichin, Lungan Gisa, sheet. Saku Dadaga, Galabe, Sojazo, Daquela, Yodovodia, Sagu Shin, Batawi, Abo, Dezo, Wayo, and Saint Anna Ayada, Oza, Zivida, Saku, Aji, Sobi, Yodobo, Segushi. Adi Sagu Rema, the Batawi Daddy, Jan Gono, Yodiado, Dia, Pichin, Lunga, Kisa, she. Jan Gono, Yodiga, Dubo, Lavi, Dinia, the Batawi got no like Janet Yokomio, D9 Swan, Machine. Taja, two Songa Benny, Lunga, Kisa, the Jan Gono Yodo, Dia Pichin, so the Lunga Kisa, she. Anytime about it, Abodagaro, Bagizale. Buhana Rada. Gadu Yodiadi go do on board Mia on to get Pulo behind a song, she. Veggie is in a chain diamond papilla, boy. Abod that job, Yodiga, do Boalari. Not a more, Eddie the Boga. Nadagu, Tezodaga, Bribazana, Rada. Family Yelita Vido over me over, then like to meet her brilliant, these honey papilla, Jetbar, Pelujon Jet. These are a poor Dajam, Jetbar. Dajam, these are the Galadu Pinny, Yodiadigo, Yenja, say 9 song, she. Tatu Lunga Kisa. Wayodajada, the Mudirana, Rada. Galadu Yodiadigo, Donye, Kisa, she. Lunga Kisa, lady, the Kuna de Kudula, Madu, Mandura Edward.
ဒီလုပ်ငန်းကိစ္စလေးတွေကိုတစ်ခုစီညာနဲ့ခွဲခြားစိတ်ဖြာပြီးမြင်မှကိစ္စကဏပြုံးမှမမြင်ခဲ့ရင်ဒီတော့တန်တိကဏအတုံးခဲသမုဟကဏအတုံးခဲကိစ္စကဏအတုံးခဲအတုံးလိုက်အခက်လိုက်မြင်နေရင်ဒါရုပ်ပရမတ်နယ်မြေကိုမဆိုင်သေးဘူးပရမတ်နယ်မြေကိုမဆိုင်သေးရင်အနတ္တညာအမြင်မပေါ်ဘူးဟုတ်တယ်မလားအနတ္တညာအမြင်မပေါ်ခဲ့ရင်မေဖို့နိဗ္ဗာန်ရမလားမရဘူးဘာဖြစ်လို့လဲလက္ခဏာရဲ့သုံးဏစုံအောင်ထင်မှမေဖို့နိဗ္ဗာန်ကဆိုင်မယ်လက္ခဏာရဲ့သုံးဏစုံအောင်ဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေကိုရှုပွားသုံးသနိုင်ပါမှမညာဖွညာဆိုတာကဆိုင်တယ်နော်ဒါကြောင့်လက္ခဏာရဲ့သုံးဏနဲ့မှအနတ္တညာအမြင်တစ်ခုလဲပါနေတယ်ပါနေတဲ့အတွက်ကြောင့်အနတ္တညာအမြင်တန်ရှင်းရဲ့အတွက်ကဏပြောဖို့လိုတယ်ဒါယုံပိုင်းနာမ်ပိုင်းကြတော့လေဒီတိုင်းပဲခုနကသက္ကုဒ္ဒရဝိထိဆိုကြစို့ဤကပစ္စဒရဝဇ္ဇဤကသက္ကုဝိညာဉ်ဤကတံပရိစ္ဆေဤကတဏိရဏဤကဝုထောဤကဇောပရမဇောဤကဒုတိယဇောဤကတတိယဇောဤကသရုဒ္ဓဇောဤကပိစမေဇောဤကသတ္တဇောဤကတတ္တမဇောဤကပထမတရားယုံဤကဒုတိယတရားယုံစသည်ဖြင့်တလုံးစီညာနဲ့ခွဲခြားစိတ်ဖြာမမြင်လိုက်ဘူးထိုပုဂ္ဂိုလ်သည်တန်တိကဏခေါ်တဲ့အစဉ်အတန်အတုံးခဲဖုံးသွားပြီတန်တိကဏဖုံးနေပြီဆိုရင်ထိုပုဂ္ဂိုလ်သည်ပရမတ်နယ်မြေစိုက်ပလားမစိုက်သေးဘူးအတုံးနဲ့အခက်လိုက်ပဲနာနေကိုမြင်နေသေးတယ်ဤကပိစဒရဝဇ္ဇဆင်ခြင်တဲ့စိတ်ဤကသက္ကုဝိညာဉ်မြင်သိတဲ့စိတ်ဤကတံပရိစ္ဆေလက်ခံတဲ့စိတ်ဤကတဏိရဏစုံစမ်းတဲ့စိတ်ဤကဝုထောဆုံးဖြတ်ချက်ချတဲ့စိတ်ဤကဇောဟုံပြည့်စွာဖြင့်အာယုံ၏အရတာကိုခံစားနေတဲ့စိတ်စသည်ဖြင့်တလုံးစီညာနဲ့ခွဲခြားစိတ်ဖြာပြီးမြင်လိုက်ပြီးဆိုရင်တော့ဒါဟာတန်တိကဏအတုံးခဲပြိုသွားတယ်အဲ့ဒါလောက်နဲ့ပရမတ်နယ်မြေစိုက်ပလားဆိုတော့မစိုက်သေးဘူးပိစဒရဝဇ္ဇလို့ခေါ်ဆိုအပ်တဲ့ဆင်ခြင်တဲ့စိတ်မှာစိတ်စရိတ်တွေ7လုံးရှိတယ်မြင်သိလို့ခေါ်တဲ့သက္ကုဝိညာဉ်စိတ်မှာစိတ်စရိတ်7လုံးရှိတယ်။တမ္ပရိစိတ်မှာစိတ်စရိတ်7လုံးရှိတယ်။တဏိရဏမှာပိဋိပိုင်းစိတ်စရိတ်12လုံးရှိတယ်။ဥဒ္ဓမှာစိတ်စရိတ်12လုံးရှိတယ်။ဇောမှာခုနကပြောကြတဲ့အတိုင်းညာလည်းပါမယ်ပိဋိလည်းပါမယ်ဆိုရင်တော့အခုအကောင်းအုပ်စုမှာ34လုံးရှိနေတယ်။အဲ့ဒီစိတ်စရိတ်တွေကို7လုံးရှိရင်7လုံး7လုံးရှိရင်လည်း7လုံး12လုံးရှိလည်း12လုံး34ရှိရင်လည်း34တလုံးစီညာနဲ့ခွဲခြားစိတ်ဖြာပြီးမြင်မှသမုဟအတုံးအခဲပြိုတယ်တလုံးစီညာနဲ့ခွဲခြားစိတ်ဖြာပြီးမမြင်ခဲ့ရင်သမုဟအတုံးခဲမပြိုသေးဘူးမပြိုရင်ပရမတ်နယ်မြေစိုက်ပလားမစိုက်သေးဘူးနန္တရားကိုမသိသေးဘူးနော်ဒီလောက်နဲ့လုံလောက်ပလားဆိုတော့မလုံလောက်သေးဘူးအဲ့ဒီစိတ်တခဏတစ်ခုအတွင်းမှာတည်ရှိနေတဲ့နန္တရားတွေရဲ့လုပ်ငန်းကိစ္စခေါ်တဲ့ကိစ္စကဏအတုံးခဲပြိုဖို့လိုပြန်တယ်အဲ့ဒီနန္တရားတွေထဲမှာဥမာအသိစိတ်ကဘာလုပ်ငန်းကိစ္စလုပ်တယ်ဖတ်တာကဘာလုပ်ငန်းကိစ္စလုပ်တယ်ဝေဒနာကဘာလုပ်ငန်းကိစ္စလုပ်တယ်သင်ညာကဘာလုပ်ငန်းကိစ္စလုပ်တယ်စသည်ဖြင့်လုပ်ငန်းကိစ္စလေးတွေကိုအတိခွဲခြားစိတ်ဖြာပြီးမြင်အောင်ရှုရတယ်အဲ့ဒီလိုရှုနိုင်ရဲ့အတွက်ဘာလုပ်ရလဲရုပ်တည်နန္ဒီကိုလက္ခဏာရတ္တပိစုပတံပဋ္ဌာန်ဤအဖြစ်သိသိပေးရပါတယ်ဥမာအတိစိတ်ဒီပုပ္ပင်ကမရတ္တစိတ်စရိတ်တွေထဲမှာဘလူကခေါင်းဆောင်လဲလို့မေးရင်အတိစိတ်ကခေါင်းဆောင်တယ်ဘာခေါင်းဆောင်လဲလို့မေးတော့ရှေ့ကသွားတဲ့ခေါင်းဆောင်တစ်ခုရှိတယ်ပြန်ထမ်းတဲ့ခေါင်းဆောင်တစ်ခုရှိတယ်ပုရိဇာရိကပုပ္ပင်ကမနဲ့ဗဒါနပုပ္ပင်ကမဆိုပြီးပုပ္ပင်ကမ2မျိုးရှိတယ်ဒီနေရာမှာကဗဒါနပုပ္ပင်ကမပြန်ထမ်းတဲ့သဘောအာယုံကိုလှမ်းယူတဲ့အပိုင်းမှာအတိစိတ်ကပြန်ထမ်းတယ်အတိစိတ်ကပြန်ထမ်းနေတဲ့အတွက်ဗဒါနပုပ္ပင်ကမရတ္တပြန်ထမ်းတဲ့ရှည်သောခေါင်းဆောင်ပြုလုပ်ခြင်းလုပ်ငန်းကိစ္စရှိတယ်ဖတ်တာကြတော့သင်္ကတနာရတ္တအာယုန်နဲ့အသိစိတ်ကိုဆက်သွယ်ပေးခြင်းလုပ်ငန်းကိစ္စရှိတယ်သူကဂဟေလေးပဲအာယုန်နဲ့အသိစိတ်ကိုပုဂ္ဂတ်တော့အောင်သူကဆွဲပြီးစစ်ပေးတဲ့သဘောဒါသူပြုလုပ်ရမယ်လုပ်ငန်းကိစ္စဝေဒနာကြတော့အနုဘဝနာရတ္တအာယုန်ရဲ့အရသာကိုတောက်လျှောက်လှိုက်ပြီးခံစားနေတဲ့သဘောဒါသူရဲ့လုပ်ငန်းကိစ္စစသည်ဖြင့်ပေါ့လေအဲ့ဒီလိုပရမတ္တတန်သားတွေမှာဆံရလုပ်ငန်းကိစ္စလေးတွေအတီးတီးရှိနေကြပါတယ်ထိုလုပ်ငန်းကိစ္စအတီးတီးလေးတွေကိုတလုံးစီညာနဲ့ခွဲခြားစိတ်ဖြာပြီးမြင်အောင်ရှုပွားသုံးသပ်နိုင်ပါမှပရမတ်ကိုညာအမြင်ဆိုင်မယ်နော်ဒါကြောင့်ဒီပရမတ်ကိုညာအမြင်ဆိုင်ရေးအတွက်ယောဂီပုဂ္ဂိုလ်ကဘာလို့တလဲအဲ့ဒီယုတ်တုံးယုတ်ခဲနံတုံးနံခဲခေါ်တဲ့ဒီအတုံးခဲတွေဖြိုခွဲဖြစ်စီနိုင်ဖို့လိုတယ်
သို့တော့အဲ့ဒါလောက်နဲ့ပြီးပလားမပြီးသေးဘူးနောက်ထပ်နံလောကမှာအာရမဏကဏလို့ခေါ်တဲ့အတုံးခဲတစ်မျိုးရှိနေသေးတယ်ဒီအာရမဏကဏအယူဆနဲ့ပတ်သက်လို့ကတော့ရှင်းတန်းနေမှာဆိုရင်တော့ဖတ်ကြည့်လိုက်ရင်တော့နည်းနည်းလေးရှုပ်ထွေးတဲ့သဘောတော့ရှိတယ်နော်ဦးဇင်းနှစ်ချိုက်တဲ့ရှင်းတန်းတစ်ခုကတော့ခုဒီနံတရားတွေကိုလှမ်းရှုတဲ့အပိုင်းယုတ်တရားတွေကိုလှမ်းရှုနေတဲ့အပိုင်းမှာယုတ်ဘက်မှာလည်းကဏပြုတ်အောင်နံဘက်မှာလည်းကဏခေါ်တဲ့နံကဏတန်တိကဏသုံးဘဝကဏကိစ္စကဏကဏသုံးခုပြိုသွားအောင်ရှုတယ်အဲဒီလိုရှုတဲ့အပိုင်းမှာဘာနဲ့ရှုလဲလို့မေးတော့မဟာကုသိုလ်မနောဓာရိကဇောဝိတိစိတ်အစဉ်နဲ့ရှုတယ်အဲ့ဒါကိုရှုနေတဲ့ဉာဏ်ဆိုပြီးတော့ဒီလိုအတူကောင်းအဖြစ်သုံးတယ်ဒီတော့အရှုခံဖြစ်တဲ့ယုတ်တရားနံတရားရှုနေတဲ့နံတရားအရှုခံနံတရားနဲ့နံတရားကိုကွက်ပြောမယ်ဆိုရင်အရှုခံနံတရားလည်းရှိတယ်ရှုနေတဲ့နံတရားလည်းရှိတယ်အရှုခံနံတရားဘက်မှာတော့ခုနကသက္ကုဒ္ဒရဝိတိစိတ်စိတ္တိပဲဆိုကြစို့အရှုခံနံတရားဘက်မှာတော့ကဏ၃မျိုးပြိုးတယ်ရှုနေတဲ့ဉာဏ်ဘက်မှာကျတော့ကဏမပြိုတော့ဘူးလားလို့ဒီလိုမေးစရာရှိနော်ရှုတဲ့ဉာဏ်ဘက်မှာလည်းကဏပြိုအောင်ပြန်ရှုရပါတယ်ရှုနေတဲ့ဉာဏ်ကတော့ကဏမပြိုရင်ကိစ္စပြီးမလားဆိုတော့မပြီးဘူးဟိုဒီဝိသုဒ္ဓိမေအထက်ကရာဘင်္ဂဉာဏ်ပိုင်းလောက်ရောက်လာပြီဆိုရင်ရှေးရှေးအထက်ကရာဆရာတို့ရဲ့မိန့်ကြားချက်ကလေးတစ်ခုကိုသူကဖွင့်ထားတယ်ညာတင်းစညာနင်းစဥဘောပိဝိပဿတိညာတလို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာတရားသမုဒယသစ္စာတရားညာဏလို့ခေါ်ဆိုအပ်တဲ့ရှုနေတဲ့ဝိပဿနာဉာဏ်ဥဆောင်နေတဲ့မနောဓာရိကဇောဝိတိစိတ်အစဉ်တွေပဲထိုနှစ်မျိုးလုံးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုပွားသုံးသပ်ရမယ်လို့ဒီလိုအတိအကျညွှန်ကြားထားတယ်။ဘာဖြစ်လို့လဲ။နှစ်ဖက်လုံးမှာကဏပြောဖို့ဒီတော့ကဏမှာအာရမဏကဏအကြောင်းကိုခုပြောနေတာဖြစ်တော့အာရမဏကဏဆိုတာကဘာလဲလို့မေးရင်မာရမဏဓမ္မအာယုံယူတတ်တဲ့တရားတွေမှာဒါလျှင်အာရမဏကဏဆိုတာရှိတယ်။အာယုံမယူတတ်တဲ့ယုတ်တရားတွေမှာအာရမဏကဏမရှိဘူး။ဒီတော့ပြောရိုးဆိုစဉ်ကတော့ယုတ်တရားမှလည်းကဏ၄မျိုးဆိုပြီးဒီလိုတော့ပြောကြတယ်နော်အထက်ကတိကာဒီမှာကတော့ကဏ၃မျိုးပဲဖွင့်ထားပါတယ်ယုတ်ပိုင်းမှာကဏ၃မျိုးနာမ်ပိုင်းမှာတော့ကဏ၄မျိုးအာယုံယူတတ်တဲ့တရားတွေမှာသာလင်အာရမဏကဏဆိုတာကရှိနေတော့ဝိပဿနာလောကမှာအာယုံယူနေတဲ့တရားတွေဘယ်တရားလဲလို့မေးရင်ရှုနေတဲ့ဝိပဿနာမနောဓာရိကဇောဝိတိစိတ်အစဉ်ပဲဝိပဿနာဉာဏ်ဥဆောင်နေတဲ့မနောဓာရိကဇောဝိတိစိတ်အစဉ်ဒီအာယုံယူနေတဲ့တရားပဲထိုအာယုံယူတတ်တဲ့ရှုတဲ့ဉာဏ်ဘက်မှာလဲမန္တတိကဏသုံးဘဝကဏကိစ္စကဏအတုံးအခက်၃မျိုးပြိုနေဖို့လိုတယ်ဒီတော့ရှုနေတဲ့ဝိပဿနာဉာဏ်ဥဆောင်နေတဲ့မနောဓာရိကဇောဝိတိစိတ်အစဉ်မှာခုပုရုဇဉ်များအတွက်ပဲဆိုကြပါစို့ကွက်ပြီးပြောမယ်ဆိုရင်မနောဓာရဝဇ္ဇမှာစိတ်စိတ္တိ12လုံးရှိတယ်ရှုနေတဲ့ဉာဏ်မှာဇောဉာဏ်ဥဆောင်နေတဲ့ဇောတွေမှာစိတ်စိတ္တိ34လုံးဉာဏ်လည်းပါမယ်ပီတိလည်းပါမယ်ဆိုရင်ပေါ့နော်ဇောတိုင်းဇော9ကြိမ်မှာစိတ်တခဏတိုင်းမှာ34 9ကြိမ်ဖြစ်တယ်တရားယုံကြခဲ့မယ်ဆိုရင်ပေါ့တရုဏဝိပဿနာနယ်မှာတော့တရားယုံကြတယ်ဘလဝဝိပဿနာအာကောင်းမောင်းတန်နေတဲ့ဝိပဿနာဘိုင်းမှာတော့တရားယုံမကြဘူးဆိုတဲ့အဆိုရှိနော်ကြတော့ရှိမကြတော့ရှိကြရင်လည်းကြတဲ့အတိုင်းရှုပေါ့မကြရင်လည်းမကြတဲ့အတိုင်းကဏပြုတ်အောင်တော့ရှုရမယ်တရားယုံကြခဲ့မယ်ဆိုရင်တော့တရားယုံ2ကြိမ်ကြမယ်ဇောနဲ့အလားတူတဲ့စိတ်စိတ္တိ34 33 32စသည်ရှိလိမ့်မယ်နော်အဲဒီတော့ဒီမနောဓာရိကဇောဝိတိစိတ်အစဉ်မှာဧကမနောဓာရဝဇ္ဇဧကပထမဇောဧကဒုတိယဇောဧကတတိယဇောဧကသရုဒ္ဓဇောဧကပင်စမဇောဧကသတ္တဇောဧကတတမဇောစသည်ဖြင့်တရားယုံကြခဲ့ရင်လည်းဧကပထမတရားယုံဧကဒုတိယတရားယုံစသည်ဖြင့်နော်တလုံးစီတလုံးစီခွဲခြားစိတ်ဖြာပြီးမြင်ခဲ့မယ်ဆိုရင်တဏှတိကဏအတုံးအခဲပြိုသွားပြီတလုံးစီတလုံးစီခွဲခြားစိတ်ဖြာပြီးမမြူပဲမမြင်ပဲရှုနေတဲ့ဉာဏ်ပဲလို့ဒီလောက်ပဲသိနေတဲ့စိတ်ပဲလို့ဒီလောက်ပဲသိခဲ့မယ်ဆိုရင်တော့တနည်းအားဖြင့်ခုခေတ်အပြောနဲ့ပြောရင်ပေါ့နော်တွန်းကန်လှုပ်ရှားနေတဲ့ဝါယောဓာတ်ကယုတ်တရားသိနေတာကနံတရားပေါ့သိနေတာမှာစိတ်စိတ္တဘယ်နှလုံးရှိတယ်လို့ခွဲခြားလို့မတတ်ဘူးဘာဝိဓိဆိုတာလဲမသိဘူးမသိခင်ထိုပုဂ္ဂိုလ်ဒီတဏှတိကဏမပြိုဘူးသမုဟကဏကပြိုဗလားမပြိုဘူးဘာဖြစ်လို့လဲမနောဓာရဝဇ္ဇမှာစိတ်စိတ္တက12လုံးရှိတယ်ဇောမှာ34ရှိတယ်12လုံးရှိရင်12လုံး34ရှိ34တလုံးစီတလုံးစီညာနဲ့ခွဲခြားစိတ်ဖြတ်ပြီးမြင်မှသမုဟကဏခေါ်တဲ့အတုံးခဲပြိုမယ်
တလုံးစီခွဲခြားစိတ်ဖြာပြီးမြင်ပြီးရောလားဆိုတော့ကိစ္စကဏအတုံးခဲကြံနေသေးတယ်အဲ့ဒီတည်းမှာခုနကပြောခဲ့တဲ့အတိစိတ်ကဘာလုပ်ငန်းကိစ္စလုပ်တယ်ဖတ်တာကဘာလုပ်ငန်းကိစ္စလုပ်တယ်ဝေဒနာကဘာလုပ်ငန်းကိစ္စလုပ်တဲ့စသည်ဖြင့်လုပ်ငန်းကိစ္စလေးတွေခွဲခြားစိတ်ဖြာပြီးမြင်မှကိစ္စကဏပြုမယ်ဒီတော့အရှုကနန္တရားဘက်မှာလည်းတဏှတိကဏသမုဟကဏကိစ္စကဏပြုရမယ်ရှုနေတဲ့ဉာဏ်ဘက်မှာလည်းတဏှတိကဏသမုဟကဏကိစ္စကဏပြုရမယ်နှစ်ဖက်လုံးမှာပြုနေရမယ်အရှုကနန္တရားဘက်မှာရှိတဲ့ကဏ၃မျိုးကိုတော့တဏှတိကဏသမုဟကဏကိစ္စကဏလို့ခေါ်ပြီးရှုနေတဲ့ဉာဏ်ဘက်မှာရှိတဲ့ကဏ၃မျိုးကိုတော့အာရမဏကဏလို့ဒီလိုပေါင်းပြီးခေါ်လိုက်တယ်နော်ပေါင်းလိုက်တော့အဲ့ဒါကဏ၄မျိုးဖြစ်သွားတယ်နံလောကမှာအဲ့ဒီလိုကဏတွေပြိုမှပရမတ်ကိုဉာဏ်အမြင်ဆိုင်မယ်ပရမတ်ကိုဉာဏ်အမြင်ဆိုင်မှအနတ္တဉာဏ်အမြင်ပေါ်မယ်အနတ္တဉာဏ်အမြင်ပေါ်မှလက္ခဏာရေးသုံးတာအနိစ္စလို့လည်းရှုမယ်ဒုက္ခလို့လည်းရှုမယ်အနတ္တလို့လည်းရှုမယ်ဆိုရင်လက္ခဏာရေးသုံးတာစုံမယ်လက္ခဏာရေးသုံးတာစုံမှမဉဏ်ဖူဉဏ်နိဗ္ဗာန်ရမယ်နော်ဒါကြောင့်ရုပ်တုံးရုပ်ခဲနံတုံးနံခဲလေးတွေကိုတလုံးစီဉာဏ်နဲ့ဖြိုခွဲဖြစ်စည်းပြီးရှုနိုင်ဖို့မလိုဘူးလားလိုနေတယ်ဒါကြောင့်ဒီစိတ်စိတ္တိတွေကိုမရှုတတ်တဲ့ပုဂ္ဂိုလ်တွေပရမတ်ကိုစိုက်ပလားမစိုက်သေးပါဘူးဘယ်လိုပဲကုန်းပြီးအော်နေနော်ဘုရားဆိုလိုတဲ့ရုပ်ပရမတ်ဘုရားဆိုလိုတဲ့နံပရမတ်နေမြေကိုကုပလားမကုကြသေးဘူးဒါကြောင့်နာနာတတုယောဝိနိဘောဇိတဝါခဏဝိနိဘောကေကတိအနတ္တလက္ခဏံယာထာဝသရတတောဥပထာတိနာနာဓာတုယောအတိတိသောယုတ်တအနန္တတို့ကိုဝိနိဘောဇိတဝါတလုံးစီဉာဏ်ဖြင့်ခွဲခြားစိတ်ဖြာ၍ခဏဝိနိဘောကေယုတ်တုံးယုတ်ခဲနံတုံးနံခဲကိုပြိုခွဲဖြစ်စည်းခြင်းကိုကတိပြုလုပ်နိုင်ခဲ့သည်ရှိသောအနတ္တလက္ခဏာအနတ္တလက္ခဏာသည်ယထာဝတရတတောဟုံးမှန်တိုင်းသောမိမိရဲ့သဘောလက္ခဏာအဖြစ်ဥပါထာတိယောဂဝဆရပုဂ္ဂိုလ်ရဲ့အသိဉာဏ်နဲ့ထင်ရှားစွာတည်လာပေ၏ဒီလိုဖွင့်ထားအနတ္တဉာဏ်အမြင်ဆက်ရအတွက်ဒီအတုံးခဲတွေပြောဖို့မလိုဘူးလားလုံးနေသို့တော့အနိစ္စလို့ရှုတာလဲဘယ်တရားကိုရှုတာလဲအတုံးအခဲတွေကိုရှုတာမဟုတ်ပါဘူးအတုံးခဲပြိုသွားတဲ့ဒီရုပ်ပရမတ်နံပရမတ်ကိုသာလဲအနိစ္စလို့ရှုကောင်းတာပါဒုက္ခရှုနေတာလဲအတုံးခဲတွေပြိုနေတဲ့ဒီရုပ်ပရမတ်နံပရမတ်တွေကိုသာဒုက္ခလို့ရှုတာပါအတုံးနဲ့အခဲလက်ကြီးကိုအနိစ္စဒုက္ခရှုနေတာမျိုးမဟုတ်ဘူးဒါကြောင့်အနိစ္စရောဒုက္ခရောအနတ္တရောဉာဏ်အမြင်တန်ရှင်းရဲ့အတွက်ကတော့ကဏအသီးသီးပြိုဖို့လိုတယ်ကဏပြိုမှပရမတ်ကိုဉာဏ်အမြင်ဆိုင်မယ်တိုးတော့အဲ့ဒီအပိုင်းကိုတော့ဝိပဿနာပိုင်းရောက်ရင်ဥစဉ်ဒီဝိသုဒ္ဓိမဲ့အထက်ကရာမှာမဟာဒီကနဲ့တွဲပြီးတော့ထပ်ပြီးပြောပါအောင်မယ်နော်ကဲဒီတော့ဒီလိုအတုံးခဲပြိုအောင်ရှုပွားနိုင်မှခေါင်းကဒီဝိသိစိတ်ကလေးတွေကိုရှုလို့ရပါမလားရှုနေဖို့လိုပါသလားလို့ဒီလိုမေးကြလို့ဒါဒီပြဿနာလေးကိုနည်းနည်းရှင်းနေတာနော်ဒီတော့အဲ့ဒီယုတ်တရားတွေကိုအကုန်လုံးခြုံငုံပြီးရှုနိုင်တဲ့အခါဒီနန္တရားအလုံးကိုခြုံငုံပြီးရှုနိုင်တဲ့အချိန်အခါကျတော့ထိုပုဂ္ဂိုလ်ကဘာလုပ်ရသလဲသောတဘာနိပိတာနိရုပ္ပနာလက္ခဏိနာဧကတောကတဝဧတံရူပန္တိပတ္တတိ6ဌာန42ခုဌာနရှိတဲ့ရုပ်အစစ်ရုပ်တို့အကုန်လုံးကိုခြုံငုံရှုနိုင်တဲ့အခါနော်သောထိုယောဂဝဆရယံတောတိတဗ္ဗနိပိတာနိထိုအလုံးစုံသောယုတ်တရားတို့ကိုရုပ္ပနာလက္ခဏိနာဖောက်ပြန်တတ်တဲ့သဘောလက္ခဏာအဖြစ်ဖောက်ပြန်တတ်တဲ့ရုပ္ပနာလက္ခဏာသဘောအဖြစ်ဧကတောကတဝတပေါင်းတစုတည်းပြု၍ဧတံရူပန္တိဧကယုတ်တရားဟု၍ပတ္တတိရှု၏ယုတ်တွေအလုံးသိသိနိုင်တဲ့အခါကျမှယုတ်တရားလို့ရှုရတယ်။နာနေအလုံးကိုစိတ်တဲ့ခဏတိုင်းမှာကဏအတိပြိုအောင်ဉာဏ်နဲ့ဖြိုခွဲပြီးရှုနိုင်တဲ့အခါကျတော့မှဘာလို့ရလဲသောတပိပိတေအရုပဓမေနမနာလက္ခဏိနဧကတောကတဝဧတနမန္တိပတ္တတိသောထိုယောဂဝဆရယံတို့သည်တပိပိတေအရုပဓမေထိုအလုံးစုံသောနန္တရားတို့ကိုနမနာလက္ခဏိနအာယုံသောညွတ်ကိုင်းဆိုင်၍နေတဲ့နမနာလက္ခဏာသဘောအဖြစ်ဧကတောကတဝတပေါင်းတစုတည်းပြု၍ဧတံနမန္တိဧကနန္တရားဟု၍ပတ္တတိရှု၏ယုတ်တရားအလုံးရှုနိုင်ပြီနန္တရားအလုံးရှုနိုင်ပြီစိတ်တဲ့ခဏအတိုင်းမှာနော်
ဝိထိစဉ်အတိုင်းကဏအတိတိပြုအောင်အာရဏဒွါရအလက်ရှုတတ်ပြီဆိုတဲ့အခါကျတော့မှအဲ့ဒီမှာနန္တရားလို့စရှုရပါတယ်နော်စထိုင်ချင်းကမ္မထခင်ဝင်လိုက်တယ်တွန်းကန်လှုပ်ရှားနေတာကဝါယောဒယုတ်တရားသိနေတာကနန္တရားနောက်တစ်ချီစထိုင်ပြန်တော့လေတွန်းကန်လှုပ်ရှားနေတဲ့ဝါယောဒကယုတ်တရားသိတာကနန္တရားနောက်တစ်ချီပြန်ထိုင်တော့လေတွန်းကန်လှုပ်ရှားနေတဲ့ဝါယောဒကယုတ်တရားသိတာကနန္တရားစတာလဲဒါပဲဆုံးတာလဲဒါပဲအဲ့ဒီပုံစံစနစ်နဲ့တော့ဒီမေဖို့နိဗ္ဗာန်ရမလားသူတို့ပြောတဲ့မေဖို့နိဗ္ဗာန်တော့ရခြင်းရမယ်ပေါ့နော်ဘုရားဆိုလိုနေတဲ့မေဖို့နိဗ္ဗာန်အစစ်ကတော့ရနိုင်ပါမလားမရနိုင်ဘူးဒါကိုတော့သဘောပေါက်ဖို့လိုတယ်နော်သို့တော့ဒီဘိုင်းလေးမှာဦးဇင်းကိုအကောင်းအုပ်စုကယောနိတော်မနတိကာရဖြင့်6ချက်ရှုခိုင်းထားတယ်နော်အဲ့ဒီပုံစံစနစ်ကိုအကောင်းအုပ်စုရှုပြီးဒီယူပါယုံလိုက်မှာပဲမကောင်းအုပ်စုခေါ်တဲ့အကုသိုလ်ဇောစိတ်စေတသိက်တွေကိုရှုဖို့လိုနေသေးတယ်နော်အဲ့ဒီရှုခွင့်နဲ့ပတ်သက်ပြီးတော့နောက်ပြောမဲ့မူလပါဏာတအထာကရာမှာဖွင့်ဆိုထားပါတယ်နော်ဖွင့်ဆိုထားတာကတော့အာယရဏပပ္ပဘိုင်းမှာဖွင့်ဆိုထားပါတယ်နော်ဓမ္မနုပဒနာအာယရဏပပ္ပအပိုင်းမှာဖွင့်ဆိုထားပါတယ်ကိုသို့တော်ခုဒီနေရာမှာကတော့နန္တရားဒီအကုသိုလ်ဇောစိတ်စေတသိက်တွေကိုဘယ်လိုအာယောနိတော်မနတိကာရဖြစ်ခဲ့မယ်ဆိုရင်ဒီနန္တရားတွေကိုသိသိရတယ်သိသိရှုပွားလို့ရတယ်ဆိုတဲ့အပိုင်းကိုအထက်ကရာဖွင့်ထားပုံနဲ့ပတ်သက်ပြီးတော့ကြိုပြီးပြောထားမှအခုဒီအာနာပါနပပ္ပကလည်းအရဟတဖို့ပေါက်ယုတ်ဒီနန္ဒီကိုသိသိပြီးတော့ရှုပွားသုံးသပ်လို့ရနိုင်တယ်ဆိုတာကိုသဘောပေါက်နော်ဒါကြောင့်အဲ့ဒီအပိုင်းလေးကိုနည်းနည်းကြိုပြီးပြောကြရအောင်ဘုရားတို့ဒီဓမ္မနုပါဒနာဘိုင်းမှာဘုရားရှင်ကနော်ဟောထားတဲ့ဟောကြားချက်ကလေးအာရဏပပ္ပဘိုင်းလေးပေါ့ရှုွက်ကလေးတစ်ခုနည်းနည်းလေးနာမဒီဘိုင်းကသဘောပေါက်ဣဒဘိကဝေဘိက္ခုသက္ကုံသပဇာနာတိရူပေသပဇာနာတိယေဇာတရူပယံပဋိစ္ဆာဥပိသတိတံယောသနာတင်္စာပဇာနာတိဘိကဝေသန္တရာဘေကိုရှုလေရှိကြကုန်သောပရိသတ်၄ပါးခြေသားခြေသမီးတို့ဣဒဤသာသနာတော်များအတွင်း၌ဘိက္ခုယောဂီယဟန်သည်သက္ကုံသက္ကုအကြည်တကိုလည်းပဲပဇာနာတိကိုယ်ွယ်ပြပြသည်ဤရူပေဇာအစဉ်ယူပါယုံတို့ကိုလည်းပဲပဇာနာတိကိုယ်ွယ်ပြပြသည်ဤယင်းဇာတရူပယံယင်းသက္ကုအကြည်တနှင့်ယူပါယုံနှစ်ပါးစုံကိုပဋိစ္ဆအစွဲပြု၍တန်ညောဇနံ10မျိုးသောတန်ရောစဉ်တရားသည်ဥပ္ပိသတိဖြစ်ပေါ်၍လာ၏တင်စာထို10မျိုးသောတန်ရောစဉ်တရားကိုလည်းပဲပဇာနာတိကွယ်ကွယ်ပြပြသိ၏ဟောရှုွက်အဲ့ဒါသိအောင်ရှုဖို့ဘုရားကညွှန်ကြားနေတာနော်ပြီးတော့သက္ကုအကြည်တက်ကိုလည်းကွယ်ကွယ်ပြပြသိပါစေယူပါယုံကိုလည်းကွယ်ကွယ်ပြပြသိနေပါစေဆိုတော့ခဏပြောအောင်သိဖို့ပြောတာနော်သက္ကုအကြည်တက်နဲ့ယူပါယုံနှစ်ပါးစုံကိုအစွဲပြုပြီးတော့တန်ရောစဉ်10မျိုးပေါ်လာတယ်ပေါ်လာတဲ့ဒီတန်ရောစဉ်တွေကိုလည်းကိုယ်ကိုယ်ပြပြသိအောင်ရှုပါဒါဘုရားရှင်ကညွှန်ကြားချက်ပဲနော်အဲ့ဒီညွှန်ကြားချက်နဲ့ပတ်သက်ပြီးတော့အထက်ကရာဆရာတော်ကဘယ်လိုဖွင့်ထားလဲယင်းသတရူပယံပဋိစ္ဆဥပ္ပိသတိတန်ရောဇနတိယင်းသတံသက္ခုံစေဝရူပေသတိဥပယံပဋိစ္ဆကာမရဂတန်ယောတင်ညောဇနံပဋိကမာနဒိဋ္ဌိဝိသိကိစ္စတိလပတ္တပရမသဘဝရာဂဣဒ္ဓမစ္စရိယဣဒ္ဓမစ္စရိယဝိဇ္ဇာတန်ယောဇနံတိတတဝိတတင်ညောဇနံဥပ္ပိသတိတင်္စာယထဝတရတလက္ခဏဝတေနပဇာနာတိယင်းသတရူပယံပဋိစ္ဆဥပ္ပိသတိတင်ညောဇနံတိယင်းသက္ခုအကြည်တနှင့်ယူပါယုံနှစ်ပါးစုံကိုအစွဲပြု၍တန်ရောစဉ်တရားဖြစ်ပေါ်လာ၏ဟူသည်ကားယင်းသတံသက္ခုံစေဝရူပေသတိဥပယံပဋိစ္ဆယင်းသက္ခုအကြည်တနှင့်ယူပါယုံနှစ်ပါးစုံကိုအစွဲပြု၍ကာမရာဂတင်ညောဇနံကာမရာဂတန်ရောစဉ်တရား၎င်းပဋိကမာနဒိဋ္ဌိဝိသိကိစ္စတိလပတ္တပရမတ္တဘဝရာဂဣဒ္ဓမစ္စရိယဝိဇ္ဇာတင်ညောဇနံပဋိကတန်ရောစဉ်မာနတန်ရောစဉ်ဒိဋ္ဌိတန်ရောစဉ်ဝိသိကိစ္စတန်ရောစဉ်တိလပတ္တပရမတ္တတန်ရောစဉ်ဘဝရာဂတန်ရောစဉ်ဣဒ္ဓတန်ရောစဉ်မစ္စရိယတန်ရောစဉ်အဝိဇ္ဇာတန်ရောစဉ်ဟုခေါ်ဆိုအပ်သောဣတိဤသို့သောတတ္တဝိတံတင်ညောဇနံ10မျိုးသောတန်ရောစဉ်တရားသည်ဥပ္ပိသတိဖြစ်ပေါ်၍လာ၏တင်္စာထို10မျိုးသောတန်ရောစဉ်တရားကိုလည်းပဲယထာဝတရတလက္ခဏဝတေနမဖောက်မပြန်ဟုံးမှန်တိုင်းသောသဘာဝလက္ခဏာဤအစွမ်းအဖြစ်ပဇာနာတိကွယ်ကွယ်ပြပြသိ၏တန်ရောစဉ်10ပါးသိအောင်ရှုဖို့ဘုရားညွှန်ကြားနေတယ်
Sako Ajidane, Yubayo Nabazongo, a Sajubi, Diozin, Samu Bogay, Bola, the Diozinico, Homandan, the Bawa Lekana, Yami, Sai on Gobabia, Shuba, Piasinga, Yonjani, no? The Bello Piedle, the Diozin Pipoli. At the Diozin Pipongo, yet had a Zagadi. Alo, I only do Manadi Garaba. No long with money, the Diozin Pides, on Yitar, no? Jaku Dwari Dawa Abata Gada, Itaramana Gamadada Wadina Adadi Ado Vinanda Do Gamara Gada Yozana Obesedi Dawa Josa Saku Dwari Saku Dwarane Abata Gadan Tinindo Yaki Elado Itaramana Ita Pini de Alosia de Yubayongo Gamadada Wadina Lola Donda Dame needed Dayamui as one of him Adadia Do Daya Shido Avinanda do alone Nidali as he do Bogoy Night. Kamaraga the Yozana Gamaraga the Yozindi obesity people la e. You buy only the cook. Sako Ajidane, Buemano Ajida Clico, Buddha Daisy Label, no? Daisy be a gentleman, you buy a young mini 8 half hit, Lula down that needed, neither no needed a young lady cook, I young you give. Seneca Clito, Palido, no? Goma told her a balloon little balula, Hanama, era lady Langi Labo, no? Langi lady at Jenkama, Bello Gilo Yamlet, Yogi did a number of duty than a Juniper, no? Then they do the other Tedo, Mohojim, and Nero Buddha cigar, so on or Hoam. Wasn't it the Buddha beat my cynically the Kubo? Celia let Bolita, Tolica, Georgia, no? Celia Lemania, Kanakan and 20. Betrayal, who out the Yobe. Think of who out the Yodala. Huh? Yogi below the Bobo Jack. Think of who out the Yodala. The guy below the Bobo. Think of Mayaku, no? Think of Duga, Haria Wutugo, good over Ragane, Sinduni, the good unit, the Monodarica Zovidi saying, Sakudarica Zovidi says the day, Sujava, no? Sakudarica Zovidi says the day, Saku Ajida, Saku Wenyaga, Saku Ajidago, me Pipi, Janny says the day, Haria Wutugo, me Pija. Monodarica Zovidi says the day, Haria Wutugo, me Pit, Haria Wutu, the Mimi, no, and when Shut your Dwala needed, Dwima, me Bido, Haria Wutu Yodi, Chinny. Eddie Haria Wutu Yogoda, me do a Bido, a Diziga, Pite, Saku Ajidago, me Pite. Nanjara, Najidane, Gunaga, Haria Wutu. And Nanjara, Naka Ajidane, Haria Wutu. And Nandi says the day, no? And Nandi says the day. A Yada did says the day, Jaras. Siwa Ajidane, Haria Wutu. A Dwedigo did says the day, Jaragaya Ajidane, Haria Wutu, no? Arilo, Janire, the Mayo Amiare. The Yazugo Lambi did and said to each other, Haria Hutugo with me pit. Eddie Hutu Chakudi, Mimi, and Kana and Dremada Sida, Abimashida Hudra, Mohu, Taja Sadi, Abimado Pinhead, Song, Mashio. Mashio, the Senegal clean woman down in Aligo, go at the first job. And then he banyan body the Gaidi to Maida, Senegal Woko and Dombulam, Majodapo, no? Eddie Senegago, Lambi, Ayo Eugene, a Senegaga, the women or Ajima, Lala Tene. Oh, Siga Abiantora, Mofu, no? Nimi, you gain lady, no twin lady, no? Ayo you lady. These Senega Azaki, what to be Siga, the women or Ajidama, Lalabi, Tenawe. Tell lady at Jenkama, good, Dima, you buy only the cocoa, Ayo you love me. Sako Ajidana, women or Ajidago, good at this video, 8 tab chit a young lady cocoa, Konaga, Senega, a young dolo. Shui a young dolo, go snitch I need a young cocoa, Ayo you, no? Ayo, Arilo, a young Coco Lambi, Ayo you later, the a young Lola down that, hit the camera, Swin, Gamaraga, Diozin Pit. Did a Lola down that, hit the carriage, the young Lego, Duva, Larelo, Sophia Chat, no? Duva, Sophia Charlie Lucien, the Ubayo abonnet, Lola Dame, need Gamaraga, Diozin Taku, Polame. Seneca Moya, Manin Hamu. What the hell? Polagoma, Mabansia, Manin Musu, Dicita Mulity, Polali, no? Eraga, Gonaga, Senegallo, Nalondu Mare. No?
Taniafi, Dubalo, Nalonde Mani. A Gayamian, this in a gago pumpi deliver Saint Name in Pasitale, Kala Amoni Pit. A Moliri got the Motomo Daquele, but how we are Dizo, Wayo, Asena, Yada, Ozad, Avodia Shikuzi, Sijal. Dizo Kore, Udu Dajo, Pini. Dizo Udu Jom, Pibo, needed Yodia, Azu Bombello D, Mane. And is idea Azubo, Azubo, Nadadia, Azubo, Nivelo Dile, Manire, Edilo, Madive, Biongan, Lambido. Senegalo Dime, Duba, Dendere, Lare, Gonelo Dime, Swing up the Didi, Mani. And the Mamugo, a chick can be Roma. Di Ayo Abone, Dweda Damede, Ragataku, Polare. Eri Dweda Damede, Raga, Dake, Chine Solution, Paluam. Di Adi Maniama, Adima. At that two people, Lure. Rube Gobeku, Anisa do Zana do, Pada do, Waza Bihi Yedi, Waza Obesity, Ho, Dalarana, Waga, Dayo Barido Yama Hotter, no? The Congo Bego, Anisa do Zana do, Pada do, Waza Bihi, Waza Obesity, Rube Gobeku, Anisa do Zana do, Pada do, Waza Bihi Yedi, Waza Obesity, Jaco Ajidago, Anisa Lodime. Duka Lodime, another Lodime, Yeme solution, Wizard Joda, Wizania, Polare. You buy Yongola, Nisa Lodime, Duka Lodime, another Lodime, Aduba Lodime, so a Wizard Joda, Wizania, Polare, Lodilo Hotaro. A Wizaniama, Wizard Yango, as I told you, do you buy Yongo Brahma say on sure. Brahma Yami said, Come, do you buy Yongo, Anisa Duka, another Lakana, don't and Dimby, Sulatan, Wizard Job, Wizaniani, Polare. Any Waza Nyanga, the Wazago, Daket, named it Swan seed. Any Swan Ago, Logino, the Agudo Diarigole. The Mamias of Yaga, Cuba don't appoint, Yunjani, the Gogo Bia Divo, Yunjani, no? Not a cook. Wasn't the Temara Mababa Gunaga? I only don't Menedigara, a Baimar of Bali, no? Any Baina Badelo, no man have you, okay? Kamara got Nayosian people, Bibi, not a good. Anita Ramani goes under Briga than the Yozana Obesity. Anita Ramani, Alumashi at the Anita Yonai, you by only got maybe Alumashi Busuja, no? Anita Finity, Anita Vida, you by Yonai Basile. Goes under Amiata Yuni, Bogoya, Dandan High. Badiga, the Yozana, Badiga, Nayozia, the Obesity, people, Lai, Badiga, Nayozin Sagara, those are 6 kitten gender that of our cook. Kitten gender needed daughter. Any daughter Bani did Nayozin Joe de Choma, do let Pierre Cat. Gaya Nenababa Dikama grow. The video got Luda grow Dikanina Muku. Cholo me out. Daughter got baby, he needed. No? Kanakana of Joe, Mabio, the Boguri, Nenali, the Namunali, the Kujola, was in Dojon, no? Canali vines a bind of vine. Any bind of vine. No, the cancer was the Gomaidi of need. Yidomago, Eddie Ganali Vanga, Ganaji Vanga, a Ganaji Vanga, Luriga, Baduma, Shimjamiro, Yamaki, do know the Jalon. The leader do not any Gabiro, Niggy and Baga, the Gadioga, Bion Labi, a happy Nilay. Nilay the Galatian Yampijar and Duvare, Galatian Yampido. Galatian Madamia Agandi, a chief Hamido, the Gomagan, no big gono, Miva Shini, Ingo Labi, Simpi, Insigani, Yandri. Yandira Yandri Kayade, the Gaji, sneaking up Jonah, the Gaji, but the comb of Jamajo, Lava Tangini. Tangini, Yandri Bama Mabia would do fellow solo, Wabi throw to Gomaga, Pianwa. Bama Mabiora. Pianora Chingajara, Tibaga, the Gaia, Lightbar. Sikoma, loudly, sell only. Young collegian. Young Lavana, Inchilla, 7 hours. The heart to me, to me, some. The Gaia do the Gomago to me, some, so we come in the body cook and to maintain that. The Gomaya Insigani said. The Lobby says that the Goma Jamabio. Sell Gomi Wabi to the Kajan Bojan. Yandora did the Gaia to Mizan and talk, be light again. Sikoma, loudly, sell only. Yami Koviane. Young Kona the Goma, love it, 7 hours.
ဆဲဒီသမင်းစားပြီးထိုင်ဆက်လိုက်ပါလိတော့ယင်းလေးတွေပါလိတော့ဒီလိုပဲထိုင်နေလိုက်ထိုင်နေပြီးတော့နောက်တော့တဖြည်းဖြည်းဒီကမကဆဲပါများလာတော့အတန်မထွက်တော့အတန်မထွက်ဖက်နဲ့ပြန်သွားရောပြန်သွားတဲ့အချိန်ကကျတော့တကားလိုက်ပြီးတော့တကားခေါ်ပြန်တယ်ဟိတ်ကောင်းမလောင်းလေးဆဲလိုက်အောင်လေးမတတ်နိုင်တော့ဒေါသဟုတ်တယ်မလားမတတ်နိုင်တဲ့အခါကျတော့တကားကအဲ့လောက်နဲ့ရိုက်ရင်တော့အကောင်းသားပဲဒါပေမဲ့ तू ကအနိုင်ယူပြီးအဲ့မှာတခါပြန်ဆဲတယ်တကမတခုမှပြန်မပြောနိုင်တော့အဲ့ဒီအနိဋ္ဌာယုံပေါ့ဒါအနိဋ္ဌာယုံတစ်ခုနဲ့တွေ့လို့ရှိရင်ဘာဖြစ်လဲကုသဒေါသထွက်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပဋိက္ခတန်ရောစဉ်တရားပေါ်လာတယ်အဲ့ဒီဒေါသကိုပြေအောင်သွားပြီးဖြည့်ကြည့်ဒီတကမကမဖြည့်နိုင်ဘူးသူ့ကိုကောင်းကောင်းပြောကြည့်ပြောလို့လက်မခံကောင်းကောင်းပြောလို့မရတဲ့အတွက်သူကြိုက်တဲ့နိစ္စနစ်ကိုအကုန်လွတ်ပေးလိုက်တယ်နောက်ဆုံးအတန်မထွက်မှပဲငြိမ်သွားတော့ဟုတ်တယ်ဟုတ်လားကဲတန်ရောစဉ်ပဋိက္ခတန်ရောစဉ်ပေါ်လာတယ်ဆိုတော့ဒီရှုဘက်ကတော့မိမိနှစ်ချိုက်နေတဲ့ယူပါယုံကိုလှမ်းအာယုံယူခဲ့ရင်သူ့ဘာလို့ဆုံးဖြတ်ခြင်းကာမရာဂတန်ရောစဉ်ဖြစ်မယ်အဲဒီတော့အဲ့ဒီကာမရာဂတန်ရောစဉ်ဖြစ်ပြီးတဲ့အခါနောက်ထပ်ပဋိက္ခတန်ရောစဉ်ဒေါသတန်ရောစဉ်တစ်ခုရှုခြင်းနဲ့ဆိုရင်မကြိုက်တဲ့ယူပါယုံတစ်ခုကိုလှမ်းပြီးအာယုံယူရတယ်မကြိုက်တဲ့ယူပါယုံတစ်ခုဆိုတာကတော့နည်းနည်းလေးကလေးသဘာဝဆိုရင်တော့ဖြစ်တတ်ပါတယ်နော်တယောက်နဲ့တယောက်မတည့်ပြီဆိုလို့ရှိရင်ဘာလုပ်လဲတယောက်စာရွက်ကလေးကိုတယောက်ကမှင်းနဲ့ပိတ်တိုးလိုက်တယ်ဟုတ်တယ်မလားတယောက်အင်ကြီးကိုတယောက်ကမှင်းနဲ့ပိတ်တိုးလိုက်တယ်ဟိုဘက်ကတစ်ဖက်ကဒေါသဖြစ်အယောင်ကိုအာယုံယူပြီးတော့ဒေါသဖြစ်တယ်ဒီမှာကယူပါယုံနဲ့ပတ်သက်လို့ဖွင့်နေတော့ယူပါယုံအာယုံယူရှုရပါတယ်အဲ့ဒီပုံစံလိုပေါ့မိမိအယောင်လေးပြတ်သွားအောင်လာပြီးဖြည့်ဆည်းလိုက်တဲ့အတွက်စိတ်ထဲမှာမကြိုက်ဘူးဒေါသဖြစ်တယ်အဲ့ဒီအဖြည့်ဆည်းခံရတဲ့အယောင်လေးကိုလှမ်းအာယုံယူလိုက်ရင်ဒီဒေါသလေးပြန်ပေါ်လာတယ်သို့မဟုတ်အတိတ်ကဖြစ်ခဲ့မှုတဲ့ဒေါသကိုပြန်အာယုံယူရှုတယ်ရတော့ရပါတယ်နော်သို့တော့လောလောဆယ်ဖြစ်နေကြပေါ့အယောင်နဲ့ပတ်သက်လို့ဖြစ်နေကြဒေါသတစ်ခုကိုလှမ်းအာယုံယူကြည့်ရင်ပေါ်လာလိမ့်မယ်နောက်တစ်ခုသပိတဝမနာကောစီအင်းညောဧတအာရမဏဝိဘဝေတောတမထောအဋ္ဌိတိမေညတောမာနာတန်ညောဇနာဥပ္ပေသတိမင်္ဂကိုသပိတဝါထား၍ကောစီငါမှတပါသောကောစီအင်းညောငါမှတပါသောကောစီတစုံတယောက်သောသူသည်ဧတအာရမဏဤယူပါယုံကိုဝိဘဝေတောထင်ထင်ရှားရှားဖြစ်စေခြင်းငါဝါပြုလို့အံသောငါတမထောသွမ်းနိုင်သောသူမည်သည်နတ်အဋ္ဌိမရှိပေယုတ်ကလကလေးတွေတက်ခွဲပြီနော်ယုတ်ကလကလေးတွေရှုလို့ရပြီယုတ်ကလတစ်ခုအတွက်မှတည်ရှိနေတဲ့ယူပါယုံကိုညာနဲ့ခွဲခြားစိတ်ဖြာပြီးကြည့်တော့မြင်ပြီငါမို့လို့ရှုရတာတင်းတို့ပဲရှုလို့ရဟောမာနကြီးသွားတယ်ဟုတ်ပလားငါမို့လို့ရှုရတာလို့မိမိကိုယ်ကိုမိမိအထင်ကြီးလိုက်ရင်ဘာဖြစ်လဲမာနတန်ရောစဉ်ဖြစ်ပေါ်လာတယ်ယုတ်ကလရဲ့အယောင်ကိုအာယုံယူပြီးရှုကြည့်ပါနော်ဒီမာနတန်ရောစဉ်လေးချက်ချင်းပေါ်လာလိမ့်မယ်ကဲအဲ့ဒီဇောတွေမှာသက္ခုဒွါရိကဇောဝိသီပဲဖြစ်ဖြစ်ယူပါယုံကိုဆက်လက်အာယုံယူနေတဲ့မနောဒွါရိကဇောဝိသီမှာပဲဖြစ်ဖြစ်နော်ဒီဇောတွေမှာအကုသိုလ်ဇောတွေတော့ပေါ်လာလိမ့်မယ်သို့တော့သက္ခုဒွါရဝိသီမှာရှိတဲ့ဇောကတော့အကုသိုလ်ဖြစ်ုံမျှတာပါသူကအကျိုးပေးနိုင်လောက်အောင်ပဋိသန္ဓေတစ်ခုကိုအကျိုးပေးနိုင်လောက်အောင်မကောင်းလှပါဘူးအာယောနိသောမနတိကာရဖြစ်ခဲ့ရင်အကုသိုလ်ဇောတယ်ဆိုတဲ့သဘောလောက်ကလေးသာသိတယ်နောက်ကမနောဒွါရဝိသီတွေမှာပါနေတဲ့ဇောတွေကဒါလည်းအရှိန်အဝါအကောင်းတယ်ဒီယူပါယုံကိုဆက်လက်ပြီးအာယုံယူနေတဲ့မနောဒွါရိကဝိသီတွေမှာလည်း၄ဝိသီလောက်အထိအရှိန်အဝါသိအားမကောင်းသေးဘူး၅ဝိသီကနေနောက်ပိုင်းဝိသီတွေလောက်မှသာလေဒီလောဘဒေါသမောဟစတဲ့ဇောတွေရဲ့အရှိန်အဝါသည်ပိုအားကောင်းလာတယ်ဒီသဘောရှိတယ်နော်အဲ့ဒီနောက်ပိုင်းဝိသီတွေမှာတော့ပိုပြီးထင်ရှားလိမ့်မယ်ကဲမာနတန်ရောစဉ်ပြီးတော့နောက်တန်ရောစဉ်တစ်ခုကဘာလဲဧတံရူပရမဏနိစ္စံတွံတိကနာတော်တိဋ္ဌိတင်ညောဇနာဥပ္ပိသတိဝိတံရူပရမဏထောယူပါယုံသည်နိစ္စံမြဲဤတို့ခိုင်ခံ့၏ဣတိဤသို့ကနာတော်ဆွဲယူတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌ဒိဋ္ဌိတင်ညောဇနာဒိဋ္ဌိတန်ရောစဉ်တရားသည်ဥပ္ပိသတိဖြစ်ပေါ်၍လာ၏ဒိဋ္ဌိတန်ရောစဉ်တစ်ခုရှုခြင်းဒီဝါယုံလေးကိုနိစ္စလို့လှမ်းပြီးဆွဲယူကြည့်ဒုက္ခလို့လှမ်းဆွဲယူကြည့်သုဘလို့လှမ်းဆွဲယူကြည့်အတ္တလို့လှမ်းဆွဲယူကြည့်နိစ္စဒုက္ခအတ္တသုဘလို့ဆွဲလန်းယုံကြည်နေတဲ့ယုံကြည်ရက်ကဒိဋ္ဌိနိစ္စဒုက္ခအတ္တသုဘဘာပဲလို့အတိမှန်းနေတဲ့သဘောကအဝိဇ္ဇာမတူဘူးနော်အဝိဇ္ဇာမပါဘဲနဲ့ဒီဒိဋ္ဌိဖြစ်လို့မရဘူးဒါကြောင့်ဖြစ်တဲ့ဖြစ်တိုက်တဲ့ယုတ်တရားနံတရားအကြောင်းတရားအကျိုးတရားအနိစ္စတရားဒုက္ခတရားအနတ္တတရားဆိုတဲ့ဒီအာယုန်တွေပေါ်၌မဖြစ်ပဲမဖြစ်တဲ့မဖြစ်တိုက်တဲ့
ယောက်ျားမိန်းမပုဂ္ဂိုလ်တ tawā စတဲ့ဒီအာယုန်လေးအပေါ်နဲ့စိတ်ဓာတ်တွေအဖြစ်များနေမှုကိုပဲအဝိဇ္ဇာလို့ခေါ်ရတယ်အတိမှားနေတဲ့သဘောပဲနော်အဲ့တော့ဒီယူပါယုံလေးကိုအိဋ္ဌပဲမြဲတယ်ဒုဝခိုင်ကနေတတ္တတတိဓာတ်နဲ့အဝိပရိနာမဓမ္မဖောက်ပြန်မှုပျက်စီးမှုမရှိဘူးစသည်ဖြင့်ဒီလိုစွဲယူအဲ့ဒီလိုစွဲယူတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒိဋ္ဌိတရားစဉ်တရားတစ်ခုပေါ်လာတယ်အဲ့ဒီဒိဋ္ဌိဟာလည်းဒိဋ္ဌိတစ်ခုတည်းဖြစ်တာတော့မဟုတ်ဘူးနော်ခုနကအဝိဇ္ဇာရဲ့အကူအညီပါတယ်အဝိဇ္ဇာနဲ့ဒိဋ္ဌိနှလုံးနဲ့ဖြစ်တယ်ဒီလိုတော့မဆိုလိုပါဘူးလောဘဒိဋ္ဌိအုပ်စုစိတ်စိတ်အလုံးရေပုံရအဖြစ်တော့အလုံး20အုပ်စုတွေပဲဒါတွေနော်ပီတိလည်းပါမယ်ဆိုရင်တော့အလုံး20ပဲပီတိမပါရင်19သတ္တင်္ခါရိကဖြစ်နေခဲ့မယ်ဆိုရင်တော့ဌိနမိတ်တပါတယ်အသင်္ခါရိကဖြစ်မယ်တိုက်တွန်းမှုမရှိဘူးဆိုရင်ဌိနမိတ်တမပါဘူးနော်ဒါကြောင့်ဒီယူပါယုံနဲ့ပတ်သက်ပြီးတော့လောဘဒိဋ္ဌိအုပ်စု၄ချက်ရှုလို့ရတယ်ပီတိမပါရင်ဥပ္ပခဝေဒနာပီတိပါရင်သမဏတဝေဒနာဌိနမိတ်တသတ္တင်္ခါရိကဖြစ်ရင်ဌိနမိတ်တပါတယ်အသင်္ခါရိကဖြစ်ရင်ဌိနမိတ်တမပါဘူးဒါကြောင့်ဌိနမိတ်တပါရမပါရပီတိပါရမပါရတွဲလိုက်တဲ့အခါကျတော့၄ချက်ဖြစ်သွားတယ်နော်လောဘဒိဋ္ဌိအုပ်စုပဲအဲ့ဒီဇောစိတ်စိတ်တွေ16လုံးလောဘဒိဋ္ဌိအုပ်စုမှာရှိပါတယ်နော်အဲ့တော့အဲ့ဒီလောဘဒိဋ္ဌိအုပ်စုတစ်ခုကိုတော့ဦးဇင်းနည်းနည်းလေးရှုနေတဲ့ယောဂီများသဘောပေါက်ရေးအတွက်နည်းနည်းတော့ထပ်ပြောမယ်နော်ဒီတော့ဒီယူပါယုံလေးကိုနေသဒုဝလို့ဒီဘက်မှာတော့ယောဂီကယူလိုက်ရင်တော့အကုသိုလ်ဇောတွေစောတယ်ဆိုလို့ဒါဆရာသမားသင်ပေးတဲ့အတိုင်းစာကလာတဲ့အတိုင်းသာရှုရတယ်ဒီအချိန်ခါမှာယောဂီမှာတော့ဒီယုတ်တရားနံတရားဒီရဲ့ဖြစ်ပြီးပြတဲ့သဘောကတော့မြင်တယ်တော့မြင်နေပြီဖြစ်ပါတယ်နော်သို့တော့ဒီလိုဆွဲလန်းခဲ့ရင်ဒီအကုသိုလ်ဇောဖြစ်နိုင်တယ်ဆိုတာကိုသဘောပေါက်အောင်သာရှုနေရတယ်နော်ဒါပြည့်နဲ့အဲ့ဒီယူပါယုံလေးကိုသူ့ကလှတယ်လို့ယူတဲ့စိတ်ထားဒါကတော့ဖြစ်ကောင်းဖြစ်မယ်နော်နေသဒုဝလို့ယူတဲ့စိတ်ထားကမဖြစ်ဘူးဒီလိုတော့မဆိုလိုပါဘူးနော်ဖြစ်နိုင်ပါတယ်ဒီတော့အဲ့ဒီမှာဒီသုဘဆိုတာနဲ့ပတ်သက်ပြီးတော့နည်းနည်းလေးသဘောပေါက်အောင်စိတ်စရိတ်အလုံး20ဖြစ်တာကိုနည်းနည်းလေးထပ်ပြီးပြောမယ်နော်အဲ့တော့ဒီယုတ်ကလစက္ခုအကြည့်နဲ့ဝေမနောအကြည့်တတ်ကိုပူတဲ့သိသိပြီးတော့ယုတ်ကလတက်ခုသို့မဟုတ်ယုတ်ကလအများစုကိုနှိမ့်ချိုက်နေတဲ့ယုတ်ကလအများစုရဲ့အယောင်လေးကိုထပ်အာယုံကြည့်ပေါ့အပြင်ဗိဓာအယောင်လေးရတယ်အတွင်းအစ္ဆဒအယောင်လေးရတယ်ဗိဓာအယောင်ဆိုလို့ရှိရင်လည်းခုနကကိုနှိမ့်ချိုက်နေတဲ့စိနေကအယောင်လေးပေါ့နော်လမ်းပြီးအာယုံယူကြည့်လိုက်ရင်ထိုအယောင်ကဒီစက္ခုအကြည့်တတ်နဲ့ဝေမနောအကြည့်တတ်မှာပြန်တူလာပြီးရိုက်ခတ်ပြီးတဲ့အချိန်ခါမှာထိုယူပါယုံအယောင်ကိုသုဘလို့မိမိကဆင်ញင်ဆုံးဖြတ်ကြည့်သုဘလို့ဆင်ញင်ဆုံးဖြတ်လိုက်တဲ့ဒီကြိုင်နေတဲ့သုဘလို့အတိမှနေတဲ့နော်ဇောဝိတိစိတ်အစဉ်တွေပေါ်လာလိမ့်မယ်အဲ့ဒီဇောဝိတိစိတ်အစဉ်တွေမှာစိတ်စရတိအလုံး20ရှိတော့အဲ့ဒီအလုံး20ကိုနည်းနည်းကွက်ပြီးပြောကြရအောင်အဲ့တော့ဝိသိစဉ်အရကတော့ပစ္စဒရဝဇ္ဇသက္ကဝိညာဉ်တမရိစံတရိဏဝုထောဇော9ကျင်းတရားရော2ကျင်းဒီလိုဖြစ်မယ်အဲ့ဒီဝုထောရဲ့ဆုံးဖြတ်ချက်ကသုဘလို့ဆုံးဖြတ်လိုက်တယ်နော်ဆုံးဖြတ်လိုက်တဲ့အတွက်နည်းနည်းလေးထပ်တော့ပြောမယ်ဒီထက်မှာအဘိဓမ္မာအခြေခံရှိတဲ့ပုဂ္ဂိုလ်ကြီးရှိတယ်ဒကာကြီးတယောက်ကတော့မေးဘူးတယ်ဝုထောကဆုံးဖြတ်တယ်ဆိုတော့ဝုထောကဆုံးဖြတ်ထားလားအဲ့ဒီဝုထောစိတ်နဲ့ရှင်တွဲနေတဲ့အဒီမောက္ခကဆုံးဖြတ်ထားလားဆိုပြီးဒီလိုမေးဘူးတယ်အဲ့ဒီဝုထောနဲ့ရှင်တွဲနေတဲ့စိတ်စိတ်တွေဘယ်နှလုံးရှိလဲ12လုံးအတိစိတ်ဖတ်တာဝေဒနာတင်ညာစေနာဧကဂတဇိဝိတမနတိကာရဝိတဝိသရအတိမောက္ခဝရိယဆိုပြီးစိတ်စိတ်တွေ12လုံးရှိနေအဲ့ဒီ12လုံးထဲမှာအတိမောက္ခရဲ့ဆုံးဖြတ်ချက်ဝုထောစိတ်ကဆုံးဖြတ်တာတော့မဟုတ်ဘူးသို့တော့ဒီအတိမောက္ခတိဝုထောစိတ်နဲ့ရှင်တွဲပြီးဖြစ်တဲ့အတွက်ဝုထောရဲ့ဆုံးဖြတ်ချက်ဆိုပြီးတော့ဒီလိုခေါ်လိုက်တာပဲလွယ်ကူအောင်ဒါပြင်အတိစိတ်ကမဆုံးဖြတ်ရင်သူကဘာလုပ်တယ်လို့မေးတော့အတိစိတ်တို့ရဲ့သဘောကဇာနနနာမဥပလတ္တိသိတယ်ဆိုတာအာယုံလှမ်းယူရင်ယူလို့ရတဲ့သဘောမျှတာဖြစ်တယ်အာယုံယူရင်ယူလို့ရတဲ့သဘောလေးပဲသူကအာယုံကိုယူတဲ့သဘောအာယုံကိုသိနေတဲ့သဘောပဲသူ့ရဲ့သဘာဝလက္ခဏာကိုပရမတ်တို့ကစွန့်ရိုးဓမ္မတာရှိသလားမရှိဘူးအတိမောက္ခစေတသိက်ရဲ့ဆုံးဖြတ်ချက်ပဲနော်အဲ့ဒီဆုံးဖြတ်ချက်ကသုဘလို့ဆုံးဖြတ်ချက်ချလိုက်ပြီပဲဆိုကြဆိုနောက်ကဇောဒီစောပြီးစောလိုက်တဲ့အချိန်ခါမှာအတိစိတ်ကခုနကသုဘလို့အဆုံးဖြတ်ခံရတဲ့ယူပါယုံအယောင်ပေါ့စိတ်နဲ့ကကအယောင်ပဲဆိုကြပါစို့နော်ယူပါယုံအယောင်ကိုရယူခြင်းသဘောကအတိစိတ်နော်ဖတ်တာယူပါယုံအယောင်ကိုတွေ့ထီသောအခြင်းအဖြစ်ဖြစ်ခြင်းသဘောဝေဒနာယူပါယုံအယောင်၏အယတကိုခံစားခြင်းသဘောသောမနတပဲဆိုကြစို့ပီတိပါတယ်နော်ပညာယူပါယုံအယောင်ကိုသုဘလို့မှတ်သားခြင်းသဘောစ
Sirana Yubayo Ayambedo, Sicily, Jimbet, Lamio, Diazu, Yaon, Siso, Beijing, Loso, Beijing, the four. Igagada, Yubayo Ayam the Kuribo, Sik Jayo, Niji, the four. Zivida, Jimbet, Sicily, Lamio, Diadigo, Sunshot, Beijing, the four. Manaligara, Yubayo Ayambedo, Jimbet, Sicily, Lamio, Diadigo, Ule, Dumbo, Beijing, the four. Taga, Tabasida, Darana, Kunlone, Lizzie, the Lombone, Siku Shidor. Now, begins the Arima, we did Yubayo Ayambedo, Sego, Shishu, Division of Wizara, Yubayo Ayango Taka, don't that singing agent of Pelo, don't that singing like Tuvalo, no? Aido Wizara, BD, with the Wizara, Adimaka, Yubayo Ayango, Tuvalo, Sumpia charge, the bo. Waria, Yubayo Ayang Night, Loba. Moha Sare Agudo Shimbe Sicily Pio, Jusa Ato Niji, the Bo Dima Dreaded Dumpamuli Pio, Usam Vito Jusani, no? Shimbe Sicily Agolopio Jusani Rabe. PD, Yubayo Yango Nidachin, the Bo Sanda, Yubayo Ayang Lola down that Niji, the Bo. Eddie down that Moody. Kama Rangani, Sindra needed the Chuniama, Gami Sanda, so Vitilo, don't tell, no? Durube Gamaragan, Red Damamune, Lula down down Mule, the Bobe. Against the Liga, Chalong Pivi, Hovaga Agudo, says the lady, Agudo Sredi, Agudra, Dadrana Sredi, Lilo. Moha, Toyubayo Yango, Dubalo at the manager, the Bo. Dubalo at the Maranga, Moha, Dubalo, can you get Yonji money at the Boliga, Piki. Hiriga Mashafu, Bariga, Mashadle, Anodaba, Majafu, Bariga, Majaudle. Dunya Lonjure, okay, Duja, Macheta, Majauta. Agudo, Chika, Agudo, Diari, Chitago, Macheta, Majauta. Lova Piniarago, Machafu, Majaufu. The other Piniarago, Machafu, Majaufu, no? That is the word, no? Dido Dinia Maga, good Shuniraga, Duja, Lonjure, Abay, Mahokini. Duja, Lonjure, Abay, Mahode, address, you buy a young one, I will be Shunira, change of Duga, Lova. Moha Sade Agudo Diadi Pinirago, Machine, the Bo. And no Davaga, Lova Moha Sade Agudo Diadi Pitago, Majauchin, the Bo. Ode Saga, many met the Janet Nagent of Divayo Ayan Bonnet Siga, neither move, Machine, no? Luxania. Now, Lova, Yubayo Oyango, Nahalo, so you get the Bo. Lola Damage, the Bo. Nahalo Swayuragara did a remnant thing by time of Nahabo. Madeva did a Hasina Lulanta Menide, the volley, no? Not a good deity, Eddie Lovago Gamaraga Nayosin Korabe, no? Deities Ragaro, Yubayo Ayango Dubalo, can you get money again? The ball, only the Sicily, alone Nasere, no? Eddie alone as I got Zorima Tipare. Eddie Zorima Finity, the alone as I go. Senator Neo, Legion Bia Vare. Eddie the Legion idea and King Kajaroma. Yogi Bogoga. Manora Ozama Sicily, Senelo. Zorima, though alone as a alone and say the Canada, Conajin Loma, alone as a Chidora, Mimis Roma, Erika Jaroma, Nandia Lujongi, Shuame, Lungangue, Chid, no? Good in Yamagaro. Gamaraga, Nayosi, a John Biobi, Roda Briga, Nayosi, a John Biobi, a Bongan to use Biro, Shubiro, no? Mana, a John Biobi. Not a good. You buy a young Gonaga, Dubalo, Sumpia Young, Mohu, Nisalo, Sumpia me, Dualo, Sumpia me, Nisalo, Sumpia me, Ducalo, Sumpia me, Adalo, Sumpia me, Swingele, Bongan, a do, no? Daga Didi Nayosi, Pide. Not a good. A Darubaraman that don't do that, no body, which is a Danyosana, obesity. Ida Rubaramana to you by the Tadano Kotadawa Lilo, Tadawa E, Tadada, no Kotadawa E, Osalilo, that was Ragado, Suluraga, Adabdora, no? Tadano Ada Lilo, Tadada, no Adai, a young Lilo. Idi, either with the case that you must than the Yashini, Bogoya, than the net. With the case that the Yosana, with the case that Nayosia, the obesity, people will lie. Yoga the Kuya, you buy your young Lego, Nambi, are you like, no? You buy your young Ada Miana, Ada Sradi, young Lego Mian Kodla. No more, the young lady Ada, trouble,
အယောင်လေးလားလို့ဒီလိုတန်တရားရှိတယ်အဲ့ဒီလိုတန်တရားရှိရင်ဒါဝိသိကိစ္စတန်ရောစဉ်တစ်ခုယူပါယုံကိုအာယုံယူပြီးဖြစ်ပေါ်နေတယ်ရှုခြင်းခုနကစက္ခုအကြည့်တတ်နဲ့ဝေမနောအကြည့်တတ်ဘုဒ္ဓသိသိပြီးတော့ဒီယုတ်ကလကအယောင်တစ်ခုကိုပဲခုနကဒါအတ္တရဲ့အယောင်လေးလားလို့စိတ်ကတန်တရားရှိလိုက်လို့ရှိရင်အတ္တရဲ့အယောင်လေးလားဆိုပြီးတော့တန်တရားရှိတဲ့အတွက်ဝိသိကိစ္စပါနေတဲ့ဇောစိတ်စိတ်တွေပေါ်လာလိမ့်နော်ကဲနောက်တစ်ခုသံပါတိဘဝေဝတ္တနောဣဒံသုလဗံဇာတံတိဘုံပဋ္ဌင်တတဘောရကတင်ညောဇနာဥပ္ပိစတိဝတ္တစင်စစ်ဧကအမှန်အဖြစ်သံပါတိဘဝေသံပါတိဘောအမျိုး၌လူရနတ်ထံခေါ်တဲ့သံပါတိဘောဒီပေါ့နော်ပြည့်စုံနေတဲ့ဘောတွေနောငါတော်ဝဣဒံဤယူပယုံမျိုးသည်ကသုလဗံရလွယ်သည်ဇာတံဖြစ်ပေ၏သုလဗံဇာတံရလွယ်တဲ့သဘောရှိပေ၏ဣတိဤသို့လျင်ဘုံပဋ္ဌင်တတသံပတ္တိဘဝတစ်ခုကိုလိုလားတောင်းတ၍နေတဲ့ပုဂ္ဂိုလ်တန်တာ၌ဘဝရကတင်ညောဇနံဘဝရကတန်ရောစဉ်တရားသည်ဥပ္ပစ္စတိဖြစ်ပေါ်၍လာ၏ဒီလိုယူပါယုံမျိုးနတ်ဘဝတို့လိုပြည့်စုံနေတဲ့သံပတ္တိဘဝသို့မဟုတ်မင်းတထေသူကျွဲတို့လိုပြည့်စုံနေတဲ့လူသံပတ္တိဘဝနော်အဲ့ဒီလိုသံပတ္တိဘဝတစ်ခုခုဖြစ်ခဲ့မယ်ဆိုရင်တို့အဖို့ဒီယူပိုင်းဟောအလွန်ရလွယ်တဲ့သဘောရှိမှာပဲဆိုပြီးတော့ဘဝတစ်ခုခုကိုလွတ်လပ်တောင်းတခဲ့ရင်ဘဝရကတန်ရောစဉ်ဖြစ်တယ်နော်အဲ့ဒါကအာယောနိသောမနတိကရဖြစ်ပုံလေးတွေပဲနော်ကဲနောက်တစ်ခုအာယတိပိဧဝရူပံသီလပတ္တသမာဓိယေတဝတ္တကလတ္တုန်သီလပတ္တသမာဓိယံတတ္တသီလပတ္တပရမတ္တတန်ရောဇနဥပ္ပိစတိအာယတိပိနောက်အနာဂတ်ကာလ၌လည်းပဲဧဝရူပံသီလပတ္တဤကဲ့သို့သောသီလပတ္တအကျင့်ကိုနွားအကျင့်ခွေးအကျင့်နော်နွားလိုကျင့်နေတဲ့ခွေးလိုကျင့်နေတဲ့အကျင့်တွေဒီကျင့်ခြင်းကိုကျင့်ခြင်းတည်းဟုသောအကြောင်းကြောင့်သီလပတ္တဧဝရူပံသီလပတ္တဤကဲ့သို့သောသီလပတ္တပရမတ္တဟုခေါ်ဆိုအပ်တဲ့ကျင့်ခြင်းကိုသမာဓိတဝါဆောက်တည်ပြီး၍သမာဓိတဝါဆောက်တည်ခြင်းကြောင့်ဧဝရူပံဤသို့သဘောရှိတဲ့ယူပါယုံကိုလက်တုံရခြင်းခါတက်ကတကောင်းပေ၏ဣတိဤသို့သီလပတ္တမှားယွင်းတဲ့သီလပတ္တအကျင့်ကိုသမာဓိယံတတ္တဆောက်တည်၍ကျင့်နေတဲ့ပုဂ္ဂိုလ်တဏ္ဍာ၌သီလပတ္တပရမတ္တသင်္ညောဇနံသီလပတ္တပရမတ္တသင်ရောစဉ်တရားသည်ဥပ္ပစ္စတိဖြစ်ပေါ်၍လာ၏ပုံနာတို့တင်နိယတို့ပေါ့နော်နွားလိုကျင့်တယ်ခွေးလိုကျင့်တယ်မြတ်စွာဘုရားတန်ရှင်းကပ်ပြီးလျှောက်ထားဖို့ကြပါတယ်နော်